မြန်မာစကားကောင်းတွေနဲ့တခြားဆေးဝင်စားစရာအစီအစဉ်တွေကိုအခမဲ့ပြသပေးမှာမို့အောင်သီရီအန်တာတိန်းမန့်ချန်နယ်ကို Subscribe ဒီဆုံးအုပ်ကလေတမီးအဖေနဲ့အမေရဲ့မင်္ဂလာအောင်ဆုံးအုပ်တမီးရဲ့အဖေမေရဲ့အမှတ်တရပစ္စည်းဆိုလို့ဒီဆုံးအုပ်ကဒီသုံးဝေးထိုးတာနှစ်ချောင်းပဲရှိတာတမီးသုံးမြင်လို့ရှိရင်လေစီကန်းရှိရှိနဲ့တရုတ်တသိသုံးတော့တမီးဟုတ်ကဲ့ပါမေရဲ့ ဆိုးအိဆိုးအုပ်ကိုအောင်မှာအမေလည်းအိတ်တော်မယ်နော်ဟုတ်ကဲ့မေရောအေးအေး
ဲ့မျက်နှာကိုဘယ်လိုချော့ပြင်းပြင်းကောင်းမလဲငါဆိုရင်စီးတယ်နော်ဟမ်ဟာအအခုပါမယ်စိုးတဲ့မျက်နှာကိုလှအောင်လုပ်ပြီးနီးတယ်ဟွန်းလှလည်းပြောကိုရလက်တင်လာတယ်ထွန်းသိအပြောနေရနော်ပြည့်ပြည့်လို့ပါလို့ပြောနေဟာအဲ့ဒါဒီလိုခါချလိုက်ခါချကိုလက်တင်လာပြုတ်ကြောက်ထွန်းသိအတော်လာလို့လာမဖြစ်ဘူးကဲပါခါချလိုက်ပါလို့ခါပြုံးဟာခါချမခါခါခါလိုက်ပါအားမစင်ကောင်းဖြစ်နေ။ဘာပုံစံ။ငါစရိုက်။ငါနေကိုဆက်ဆံလို့ရ။ဒီတော့တုံ့ပြန်တာ။ငါသိကြည့ညာရှိစားခုမှတယ်လို့ကွာဒီလောက်ညံတာတခါမှမတွေ့ဘူးနေရှိဆိုတော်သေးတာပေါ့ဒီကလေးနဲ့လုတ်လိုက်ရင်တဆောက်ကန်းနေရာတကာမှာစဉ်းစားချက်ညင်တယ်လို့ကိုမရှိဘူးစိတ်မြန်လက်မြန်တယ်သူ့ကိုသူလူစားကောင်းတိတ်လောက်ချင်တာတိုင်းနဲ့တော့ကွာပါချန်စီယိုထိခွေတာမဟုတ်ပါဘူးကွာချန်စီယိုထိခွေတာဟုတ်ရွာနာမျက်ကိုစောက်တယ်နွားကြီးလားဟမ်နေတယ်လို့မဟုတ်ဘူးဟာတကယ်အဖြစ်ပြက်မှဒီလိုဟာမင်းကတင်းလေးတို့အိမ်နဲ့လုံးကြတာတဲ့အားကျနေလဲလုံးကြတာတဲ့တင်းလေးကိုအားချင်တယ်တင်းလေးကငါ့ကိုပြန်သိတယ်လို့အဖြစ်ပေးမယ်ဆိုရင်အတင်းလေးကကောင်းအောင်ပန်းလေးပန်းရောအချင်းဆက်လာရမယ်ဒီနေ့ရတော့ကတင်းလေးဆိုပြီးမှဖေတော့ပန်းတယ်အချင်းချင်းပဲ။အဲဒါပန်းလေးပန်းလေးအပြင်ထွက်ရထွက်ရတာသူရင်တွေ့ဘူး။တွေ့မှာမှပြဿနာတက်ဟိုရှုပ်ကုန်မှာ။ဟုတ်။အဲဒါမင်းရဲ့တင်းလေးကိုဟိုးမှာ။ဟာ။ကိုယ်ရဲ့ပြဿနာတခုအေးချမ်းအောင်ဖြေရှင်းနေတယ်။အဲ့ဒီအကောင်းတာ။အဲ့ဟုတ်။ဟောဟိုးမှာလည်းအကျောင်းမတရီဘယ်နိုင်ရောဟာမင်းကမင်းလာတင်လာတယ်ပြားလို့ဟုတ်လက်နေလိုက်ကြတယ်ရှားလို့သမင်းလဲဟုတ်ပါရဲ့ပြောပါကွာကုကြီးပါတယ်ညာနာနဲ့တင်နေတယ်ညာပြရတယ်လေမင်းတင်တယ်မှာတင်ရကျေးဇူးတင်တယ်တတ်လို့တင်ရတာပါဟဲ့မင်းတင်လေးကိုမင်းကတင်လေးကိုဟာကျေးဇူးပါ။ညာမိမှာတော့ချစ်သွားမှာပဲဟုတ်လား။ဟာ
ไม่มาทุบป่ะงามาทุบป่ะงาอินเดียนี่ก็อทุบเนี่ยก็สั่นแล้วก็แล้วฮะจุกขะแล้วก็ไม่เนี่ยตั้วตั้วหน่อยก็ขนาดนี้ป่ะเนาะขนาดนี้จริงๆช่วยจ้ะขนาดนี้สร้างเลยเนาะฮะเดี๋ยวเลยป่ะตาเด้เนี่ยเปลี่ยนแล้วเปลี่ยนแล้วเราเปลี่ยนแล้วงาตีนเลี้ยวอยู่แล้วป่ะฮะขนาดเราไม่รู้นี่งาชัดๆเปลี่ยนแล้วไงขนาดนี้ไปตีนขนาดนี้เนาะ ลีมองอ่ะป๊าช่าแกเลยเนาะเนาะเดี๋ยวโหเดี๋ยวจะจับเหรอโมโหกูนี่ขนาดลีซ่องนี่เลยดีหน้านี่งาลีมองขออยู่เปลี่ยนน่ะแกเนาะมาจับเลยอ่ะไอ้ไล่ด่าโหลงเลยมาไล่บอกว่าขนาดลีบะลีมองอ่ะไม่ตื่นเตรียมขอๆๆด้วยงาเปลี่ยนน่ะแกเนาะชิวไม่จับเลย ตัวเราสิจังกูจังอ่ะตัวบ่าวกูนี่จริงๆสิจังอ่ะปี้สิพี่แล้วเน้นบ่ได้ตลอดตันเอาได้สิชาบาอ่ะอ่าเนี่ยแหละกูสิมาด่าอีกาเปียวมึงเลยเนี่ยมารู้ว่าเงินเงินชิ้นเลยเนี่ยกูเดี๋ยวน้าเลยไปหามาบ่อ้าวเหรอน้าตัวยังตะนาอ่ะเนี่ยตะนาอ่ะตีบาเด้ไอ้คนนี้ตะนาเนี่ยล่ะนี่ตู้ตะนาเนี่ยน้ากูก็เลยตะนาเลยค่ะพี่แล้ว เจนนี่อยู่เลยตนาเนี่ยอยู่เลยตนาหึเอาซะเนาะเนี่ยก็มาตนาว่ะชอบบ่อ่ะแล้วงาซะแล้วว่ะฮะอ้าวเนี่ยฮะแต่เกมไม่ตีดีอ่ะเนี่ยรู้สิเนี่ยก็จะตลอดจาไปค่ะแล้วอะคืออ้าอีอ้าโดอเนไทม์มาว่ะพี่ครับ
။ဘာသူတို့စီတော့တွေ့နေလဲ။နင်လိုက်ခဲ့လားမလား။ဟာ။ဘာလို့တော့အလုံးလုံးမလုပ်ပါနဲ့ဟာအဖြစ်ပြက်ဒီဘာတွေပဲဖြစ်ခဲ့ဖြစ်ခဲ့ငါတို့အားလုံးကငယ်တငယ်ချင်းနေနေတာငယ်တငယ်ချင်းဆိုတော့တန်ရောစင်တော့ရှိတင်နေတာပေါ့ဟာငါတော့နေလိုက်ခဲ့မယ်ပါလိုက်ခဲ့ပါပြီးတော့လိုက်ခဲ့ပါဆိုတဲ့အတိနဲ့မန်ချော့ခဲ့ရပါပြီကွယ်တကယ်မချစ်ပဲနဲ့ယူထားဆိုအသက်မပါဘူးဟာတင်အသက်ပါအောင်ဒီလိုလုပ်ရတယ်ဟဲ့ဟုတ်တယ်ဒီလိုလုပ်ရတာဒီလိုလုပ်ရတာဘာလို့ရှင်းလို့တာလဲဟုတ်လားဟုတ်ကဲ့နင်တို့ဘယ်တော့ရောက်နေကြလဲဟာကိုလူမောင်လို့ပါလားဘာကြပါဟိတင်းလေးလက်ဖက်ရမ်းလိုက်ပါလေလုပ်နေဩခက်ထိုင်ကတော့တင်းလေးညီမင်းစမ်းတိုက်လိုက်အောင်လာမင်းတို့လေမြန်ကြည့်ရတယ်နော်ကလေးလေမြန်ကြည့်ရတာဟုတ်ကဲ့ပါညီစမ်းပါမဟုတ်ကဲ့ပါလူကြီးမင်းတို့နော်တောက်တောက်နင်တို့ကလည်းလေခုနရံဖြစ်နေတာငါတို့လှည့်ပြန်တော့မလို့ဆူဆူလည်းမကောင်းတာဟဲ့ဟာနင်းတို့ကလည်းရိုးလိုက်တာဟာဟိုချင်းမကြဘူးလားဟိုအဖိုးကလည်းအဖွားကိုရိုက်တာနှက်တာပဲအဖေကလည်းအမေကိုရိုက်တာနှက်တာပဲကိုကလည်းမင်းကိုဟဲ့တော်ပါတော့ငါပြန်ရံထပ်ဖြစ်နေဦးမယ်ထွန်းသိန်းထွန်းသိန်းမချစ်ပဲယူရလို့ပဲတော်တော့နော်အဲ့အပြစ်တွေသဲနေလိုက်တာဟာမင်းမဲငါ့ကိုပြောခဲ့ရလေဟမ်ယူပြီးရင်ချစ်သွားမှာပါဆိုအဲ့ဒီကပြဿနာဆားတာပဲဟေးပါဟွကဲတော်ကြပါတော်ကြပါဇလန်းနေပြန်မဆားနဲ့ဒီမှာမျက်နှာပြန်မဖားမယ်လားပတ်ဆန်ရှိရလို့စကားပြောခြင်းတယ်ပတ်ဆန်ရှိရလို့စကားပြောခြင်းတယ်ပတ်ဆန်ရှိရလို့စကားပြောခြင်းဟဲ့နားနေမင်းမပတ်ဆန်ရှိလားပတ်စံရှိစကားနည်းနည်းပြောချင်တယ်။နာယီတလုံးလောက်ဝယ်ပါလား။နာယီတလုံးလောက်ဝယ်မလား။အများဈေးရောင်းတဲ့ပုံစံလူမပြောနဲ့ခွေးတော်ဝယ်မှာမဟုတ်ဘူး။ငါလဲလူတွေကိုပဲရောင်းတာပါကွာ။ခွေးတွေကိုမရောင်းပါဘူး။လူတော်လေပတ်စံရှိတဲ့လူပဲရောင်းတာ။ပတ်စံမရှိလူမရောင်းဘူး။ဒီပတ်စံရှိလားမရှိသွားတော်တော်လေးခင်ဗျဈေးရောက်တော့ကောင်းကောင်းရောက်ပါလားဗျာခင်ဗျဈေးရောက်တာမတူလူစော်ကားသလိုဖြစ်နေတယ်ခင်ဗျတော်တော်ဖင်လင်ကကျင်တဲ့လူပဲဒီမှာနားလေလားနားရည်ကြည့်သားဒါတီတိုနီဒါရာဒိုဒါစီကိုဒါကစီနိုဆွစ်မိတ်လိုချင်လားဂျပန်မိတ်လိုချင်လားတာဂေရီယာမိတ်လိုချင်လားတလုံးကို2000လောက်တန်တယ်နော်ဒါရီအလုံးပေါင်းလိုက်မင်းတကောလုံးတဲ့တန်ဖိုးရှိတယ်ဟာစော်ကားလိုက်ဟမ်စော်ကားလိုက်လားခင်ဗျာများလို့လူမျိုးကမဆန်တဲ့ဗျဒါမျိုးနဲ့ပဲတန်တယ်ဟိုက်ခဏလေးဘတ်ဆန်ရှိတဲ့လူပဲအရိုက်ခံတယ်ဘတ်ဆန်ရှိတဲ့လူပဲအရိုက်ခံတယ်ဟိုက်ဟာဟဲ့လူဟာဘတ်ဆန်ရှိတဲ့လူနဲ့ပဲစကားပြောချင်တယ်ဘတ်ဆန်ရှိတဲ့လူနဲ့ပဲစကားပြောချင်တယ်နာယီလေးနာယီလေးပါစားရှိရမယ်စကားပြောကြတယ်။ဟေး။နာယီလေးများယူကြပါဦးလား။အော်နာယီရောက်လာလား။ဟုတ်တယ်။ဟဲ့။အဲ့ဒီနာယီလေးလား။ဒီနာယီလေးလား။လူပြန်မလို့လား။ဒီနာယီလေးကိုကြိုက်တယ်။အကြိုက်တယ်။
account check တတ်တာကို account check တတ်တာကိုကြည့်မဒီနိုင်လေးကိုကြိုက်တယ်ဟာကြိုက်တယ်ကြိုက်တခုမဲမဲနော်ပတ်စံရှိလားပတ်စံမရှိဘူးပတ်စံမရှိဘူးပတ်စံမရှိဘာမဲတာလဲဟောကြိုက်လို့ဟာပတ်စံမရှိရှောက်မဲမဲပြောတာလေးကုန်တယ်သွားဟာမားလည်းမသိဘူးပတ်စံရှိတဲ့လူနဲ့ပဲစကားပြောချင်တယ်ပတ်စံရှိတဲ့လူနဲ့ပဲစကားပြောချင်တယ်ဟာလေးကြိုက်လို့ပတ်စံရှိတဲ့လူနဲ့စကားပြောချင်တယ်ကိုတဆိုင်လာအာဟာဟာပတ်စံရှိတယ်စကားပြောလို့ရတယ်နိုင်လေးတလုံးဝင်ပါလားဝင်ပါမယ်ဗျာဒီရွာထုံးသိမ့်တော့ရင်ပဲနားလည်းမသိဘူးထုံးသိမ့်ဟုတ်ကဲ့ဟာပတ်စံရှိတဲ့နောင်ကြီးဟာပတ်စံမရှိတဲ့ထွန်းသိမ့်ကိုမေးတယ်။ပတ်စံမရှိတဲ့ထွန်းသိမ့်ဆိုတာပတ်စံရှိတဲ့အခုကြီးခဏလေးနော်။ကျွန်တော်ထွန်းသိမ့်တို့အိမ်ကိုတစ်စိတ်လုံးညှို့မေးပါဗျာ။အဟာထွန်းသိမ့်နေတဲ့အိမ်ကဟုတ်ကဲ့ဒီတိုင်းဆက်သွားဘဘက်ကိုကိုွေးလိုက်ရင်ဘဘက်ကိုကိုွေးတရွာလုံးမှာအစုံဆုံးအိမ်ကအထွန်းသိမ့်တို့အိမ်ပဲ။ကဲနိုင်လေးအပီအပီပါနိုင်လေးနိုင်လေးအပီအပီပါဗျာ။ကျွန်တော်ထွန်းသိမ့်တို့အရင်ကပြန်လာတဲ့ခါကျတော့နောင်ကြီးစီကကျွန်တော်အားပေးမယ်ဟုတ်ပြီနော်စိတ်ချနော်ဟုတ်ပြီစိတ်ချတယ်ရုံနေပတ်စံရှိတဲ့လူဆိုတာဘယ်တော့မှမလိမ်ဘူးရုံနေပတ်စံရှိတဲ့လူဆိုတာဘယ်တော့မှမလိမ်ဘူးပြောတဲ့အတိုင်းလုပ်တယ်တရားစောင့်မယ်ဒီမိုင်ထုံးသိမ့်လို့ရင်ပဲလေအခုနောက်ထပ်ရင်တော့ထွန်းသိထွန်းသိထွန်းသိတထေးပါလားငါဘယ်ရရွှေမင်းသားလေးလဲလို့ရွှေကိုယ်လေးကြွပါကြွပါမင်းကလူမမြင်သေးဘူးလူခနဲ့ဘူးလို့စဉ်းစားတာဟုတ်လားဟဲ့အိမ်ထဲဝင်ထိုင်ရောထိုင်တော့ပါဦးကညီမထိုင်တော့ပေါ့ဒါနဲ့မင်းမင်းကဟိုကြီးကြောင့်စွန့်နေသွားဖို့လေကွာမြင်ပါလေငါနဲ့ညားတဲ့သူများကြီးစားစားခင်းနေရလားမိမ့်မယူတာများကွာငါပြောသေးတော့ခွန်နှွာစားကြတယ်လွယ်လိုက်တာဟောမင်းနဲ့ငါနဲ့မတူဘူးရောင်ငါ့ကိုလာပြောမနေနဲ့အဲ့ဒါငါကြောင့်ငါပဲသိတယ်နှစ်မျောလိုက်တာကွာမင်းနေရာမှာငါသာဆိုရင်ဟောနေစမ်းမမင်းအောင်ကိုမိမ့်မမယူသေးဘူးလားယူစီရလားကွာဟဲ့ဟောမင်းအခုငါစီကိုလာတာမင်းငါ့ကိုဆရာလို့ဟုတ်လားဘာလို့ဟုတ်လားပါပါတယ်ကွာကားပေါ်မှာမင်းတို့လက်ဖက်ပါပါကျေးဇူးတင်ပါတယ်တထင်းမင်အော်ဟဲ့တန်ငါမင်းမပြင်းလေးတဲ့အဲ့ဒါငါ့ကိုမြို့ကတိန်ထွန်းနဲ့တထီးတထီးလမ်းမှာတော့တွေ့လို့အိမ်မေးလာသေးတယ်။ဒါနဲ့တင်လေးဘေးနာတယောက်ကဘာလို့လဲမသိဘူး။သိတယ်လို့လို့ပဲ။ဟာနေကြည်လေထွန်းတငယ်စင်မယ်။အော်နေကြည်ကိုမြင်ဘူးပါလို့ကြည်နေ။ကဲတင်လေးညီခဲကိုစားဖို့တော့တခုသွားလုပ်ပေးလိုက်ပါ။ဟုတ်ကဲ့ခိုင်းထိုင်အောင်နော်။နေကြည်တယောက်အခုပါလို့လုပ်နေ။သမင်းစားလက်မှတ်ရကူတော့လက်မှတ်ပြောက်နေဆိုပါတော့ကွာ။ပါလေကွာမဲစကားငါနားမလဲမင်းရလေကွာဆယ်တန်းကိုဂုံနူးသုံးပါသားနဲ့အောင်ပြီးတော့ကြောင်းလဲဆက်မတတ်နိုင်တော့ကြောဒီတိုင်းပဲရွာလို့လို့ပေါ့ကွာ
ဒါဆိုလို့ရှိရင်နေကြည့်ကိုငါစီထွက်လိုက်ပါငါကူညီပေးလိုက်မယ်နင်းရပါကူညီတော့ဘန်းပြပြီးတော့မရတော့သူလုံးတော့စိတ်ချစမ်းပါကွာမင်းပြောတဲ့မရတော့သူတွေမရမျိုးသူတွေငါစိတ်ဝင်သွားပါငါလည်းမိမယူကိုစိတ်ကူးမရှိဘူးဆိုတာမင်းလည်းသိတာပဲအကူညီလိုတယ်ဆိုလို့ရှိရင်တော့မင်းကစီရတော့မင်းပြောတဲ့မရတော့သူကိစ္စလွယ်လို့ရှိရင်ငါအားလုံးကူညီပေးလိုက်မယ်။ဟုတ်ငါလိပ်စက်ကမုတ်စီကျော်ကဘယ်နာနေမှမသိဘူးသဘောတွေလှုပ်ကောင်းနေပါလားအဲ့ဒီတော့ရေကောင်းစေချာချာပြည်စည်းရေလည်းကောင်းကြောက်ကြ Okay okay ဒါပဲနော်ဟုတ်ပါပြီဟုတ်ပါပြီကဲငါတို့ဟိုတနေ့ကတွေ့လိုက်တဲ့အားတွေကိုပြည်စည်းရေပဲပြောပါတယ်ဒေချာစစ်စစ်ပြီးနော်အချိန်တိကျအောင်လုပ်ပြီးနော်အားလုံးပြီဟုတ်လားဟုတ်ခင်ဗျာဟိုဘာကိစ္စများရှိလဲမလဲမောင်သိန်းထုံးနဲ့တွေ့ချင်လို့ပါကွယ်အော်ဟုတ်ကဲ့ပါဘယ်ရလို့ပြောလဲအာဟောဟောတော့အဲ့ဒါခဏလေးမဆောင်ရဲ့။ဟောမတ်တော့ညောင်းနေရတယ်။ဘယ်လဲ။ဆရာမျိုးတို့။ဘာလဲအဟော။ကဲ။ဟိုဒီကညီမဆရာနဲ့တို့ပေါ်ကြွား။စားစားအရာရာစိတ်ချမယ်လို့ပြောတာတော့ငါတငယ်ချင်းတခုဖြစ်လို့ရတော့မင်းနဲ့ကအတိပဲကျေးဇူးတင်ဖို့ကတော့မင်းပေါ်မှာပဲတင်ပါမှာတိန်ထုံရဲ့ထွန်သိန်းဒီတငယ်ချင်းရဲ့တော့ဒီတောင်းတာလားအမိတ်ပေးတာလားအဲ့ဒီနေ့ကဘာလဲ။ကျမHello? Oh, wait. Oh, wait.
ဒီနေ့နေလည်းမဟုတ်ဟုတ်ကဲ့လက်ချောင်းမကောင်းဘူးပဲစားအော်ဒီလိုပဲဟောစီးသွားကြငယ်လို့ရှာလာတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ကဲ့ပါဒါပဲတော့ဆရာကိုနေကြီးကိုအင်းကြီးချုပ်ပြီးပြေးစားဟုတ်ပါဆယ်မနေကြီးကအင်းကြီးချုပ်ပေးတာမဲလို့မဲတာမဟုတ်ဘူးလေဟုတ်တာဆန္နာနေကြီးကိုခေါ်ရတယ်ခေါ်ရပြီးတော့လိုတဲ့အင်းကြီးကိုပေးတယ်မဆန္နာသိနေပါဆရာဒီကလေးငင်းနေတော့ချစ်စရာလေးချစ်ဆိုဘယ်တော့မှဟောင်းနှွမ်းနဲ့လို့မရှိဘူးချစ်တယ်လေလက်ဆက်လေးပဲကဲပါဆရာသမားရေဟုတ်ပါပြီဟုတ်ပါပြီဒါဆိုရင်တော့ကျွန်တော်တို့ကုမ္ပဏီကိုဒီကလေးရောက်လာမယ်တဲ့ချစ်တယ်လေဘောချစ်တယ်ချစ်ဆိုဘယ်တော့မှဟောင်းနှွမ်းနဲ့လို့မရှိဘူးချစ်တယ်လေလက်ဆက်လေးရှိတဲ့အချိန်မှာကိုယ်ဆရာလို့မခေါ်မြောက်လာဆရာလို့ခေါ်ရင်ကြိုက်မလားလို့ပါဆရာအမေကြီးကိုကိုနိုင်ငံကြီးတစ်ခုပေးချင်တယ်ဒါပဲကိုမေကြီးအသေးလေးကိုစမားလေးပဲလုပ်နေပျက်စီးမိမှတင်ငါနောက်လိုက်ခဲ့ဟာစကားရှင်းနေပြန်ပါပြီဒီမှာဆရာငါ့ကိုပြောခိုင်းလိုက်တယ်နင်တို့သားမိပျက်စီးတဲ့ငါနောက်ကိုလိုက်ခဲ့ပါတဲ့ဆရာခိုင်းရင်တော့ငါလည်းမသိဘူး
ကဲ့နော်ကြားပါလို့ဟုတ်ပါရှင်
င်းလာနေကြရင်ဒါလေးကိုကြောင်းပါဒါလေးကြောင်းသွားလို့ရှိရင်ကြောင်းရမှာကွန်မြူနီကိစ္စတွေဘာမှမဟုတ်ကြောင်းအားရမှာကြုံတယ်ကြုံတယ်လည်းကိစ္စမရှိချီစုတော့အားရကိုအခုချီစုရနေကြည့်ပါမညာတယ်မင်းကြီးငင်းချိန်ပြားလိုက်တဲ့အချိန်မှာအခေါ်အားလုံးစီစီနေတယ်မင်းကြီးအခုတက်ပြရစီစီနေတယ်အဲ့ခါကျတော့ကိုမင်းရအောင်နော်ဒီချိန်ပေးရစီရတမိုးနေမှာမမရှိဘူးဒီချိန်ကမထားရစီအခုလည်းကောင်းတာပါနော်ဘာများလဲတဲ့လေးဒီဝအောင်ကွာဒီခါကျတော့ပြင်တယ်လီပေးမဲ့ပစ္စည်းကိုဒီညအိမ်မထဲမှာချင်လိုက်တော့ဟောတယ်လီကိုပို့ရတယ်စိတ်မကောင်းတော့ဘူးထုံးသိမ့်တယောက်ထောက်ကြပါဦးရှာသူရောက်တော့ဓာတ်နဲ့ထိုးလိုက်လို့သူမိမကတော့ထုံးသိရောမပေါင်းနိုင်တော့ဘူးပြင်မပြရလေကဲတန်းတန်းနေလဲဆောင်းလိုက်တန်းနေပြန်ဟုတ်တယ်နဲ့ဆရာတော်ဘယ်တော့အိမ်အောင်ကြပါ့မလဲမိမလေးပါလေယူတော့လေဟုတ်စင်ပါညမင်းပြစပုတ်လိုက်ဒီသွားစီသွားသွားပါတိုက်လာလေဟာမဟုတ်ပါဘူးဆရာရဲ့ကျွန်တော်ဆရာအသေးလေးတွေကများနေတော့ဟိုဘယ်အသေးလေးနဲ့များဟိုအချစ်ဆိုတာတိုးလာလေလက်ဆက်လေနင်ရောသိလားဟုတ်ကဲ့အဲမသိပါဘူးမသိဘူးမသိရင်ငါပြောပြတော့မှတ်တယ်မင်းတနေ့ကိုရွှေဦးတလုံးဦးတဲ့ငမ်းမာကြီးကိုငင်ကြောက်လာ။ကြောက်ဘူးပါလေဆရာ။ဒါတော့ကလေးတွေတောင်းသိတယ်။အေး။အဲ့လိုတနေ့ကိုတလုံးဦးတဲ့ရွှေဦးကိုယူစမ်းပါကွာ။မင်းဘာလို့တတ်စားခြင်းရလဲ။မင်းဥတွေအများကြီးရမှာထင်လို့လား။ဆရာရဲ့မိမလေးတယောက်ယူဖို့ကိစ္စပြောမိပါလေ။ဥတွေရောဘာကြီးရှုပ်နေတာပဲ။မင်းရှုပ်တယ်နောက်မှရှင်းတော့။ငါချိန်လိုက်ရင်နောက်ကြတော့။ဟုတ်ကဲ့ဒီဒါပြီးပြီဆရာ။ဆောင်ပြီးလို့လုပ်နေဆိုပြီးစပြီးပါပြီ။ကိုအိမ်မက်မတညာညာလေး။ဟိုလေအဲ့ဒီစကားကိုခြားကောင်ပါနဲ့ကြောက်ပါကြောင်နေကြည့်လို့လာနေပါမယ်။ပြောရရင်လည်းမနေကြည့်မပေါ့နော်။ဘုံမပြောအောင်ကြာဘုံမပြောအောင်။လေးလေးတော့စကားတော့တက်လိုက်။ဒါဆိုလို့ရှိရင်လေးလေးစီကိုနိုင်။ဆောင်နေတော့Thank you.
င်းပိုက်ကိုပြောတာလေကွာ။ဟာ?你记住那个好好了过来什么你记住你要上不了三大年嘛六十二嗯三大我是啊二十二年记住你记住นี่จีสนานเนี่ยมาเลิกวะตูเลิกเนี่ยဥစ္စာတွေနေကြီးတိနေပါတယ်တိရရှင်နဲ့မေးပါဟုတ်လားဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်ဆက်ဆိုရမယ်လားရှုชวนนี่จีคําเนี่ยเซกูริตี้ขึ้นดีဆိုတော့ကျွန်တော်ဘာပြောမှာလဲပြောစမ်းဒီစမ်းမောင်ကိုစမ်းမရဲ့ကျွေးတာခဏထောင်းဒီမှာစိတ်ညစ်နေရကြတယ်ဟာမတ်ရွှေနေကြီးရဲ့တခါမှမကြောက်ဘူးအဆက်ကတိခင်းမှာစိတ်ညစ်ရတယ်လူကဟုတ်ကိုစမ်းမရဲ့ဟိုထပုံနေရပါလေအခုကနေဖုန်းပြောလို့ရှိရင်ထပုံကိုတင်တင်မရဒါတော့ဟာအဲ့ဒါကိုနှွေးထွေးစာကျူးဆူတဲ့သဘောပေါ့ငါတို့ဆရာဒါအရန်ကောင်းတာဟိုကိုရီလက်တီကိုလည်းအရန်မြင်တယ်ပေါ့ဟာဒီမှာမြင်လာတဲ့ချိန်မှာငါတို့ဆရာရဲ့သဘောမှာမျက်တံပုံလေးနဲ့တင်းထားမယ်ဆိုရင်နင်မလို့နေမလားပြောလိုက်ဟာကိုမတော်ဟောပေါ့ဗျာရှက်တာမမကြီးယူသွားတယ်ဟယ်လိုဟောကိုကမခဏဆရာမမမမမျိုးလားဟုတ်တယ်မမျိုးပါဒီညနေလေးအားလားဟိုအားမယ်လို့ထင်ပါတယ်ဒီညနေလေးအားမမျိုးထရိတ်တာမှာအင်္ဂလာပွဲသွားကြရှိတယ်အားလိုက်ခဲ့ပြီလားဒီညနေဟုတ်တယ်ဒီညနေထရိတ်တာဆိုတာငွေရတော့ဟုတ်တယ်ကြားရတယ်အားစောင့်နေလိုက်မမျိုးဝင်ခေါ်လိုက်မယ်နောက်ခေါ်လို့လားအားဆိုလို့ရှိရင်ညနေ၄နာရီလောက်ကိုအော်ရရဆောင်းလာနေ။အဆက်ဆက်ဆောင်းနေလိုက်နော်။ဒါပဲနော်။ဟုတ်ကဲ့ပါ။လုံး။ဒါလေးက။ဒါလေးကလည်း။ဟိတ်တော့။ဟုတ်။ဘာကူလိုက်ရစီ။ဟိတ်တော့။ဘာလဲကောင်း။你要啥的？嗯。你在哪里玩？在哪里玩？旁边吧，刚那里改。没有，不如叫啥的？不，又哪里不好？你家的？啥玩意？那张表呗，你今天啥张表啊？长大就来了好哎呀够一起表现是吧我说的一起去找你吗好吧一点啊
ောင်းပါအဲဘာလဲဟာအဲဘုန်းဆောင်ရယ်မင်းကြောင့်တော့ခတ်တာပဲမင်းကလေမမဆိုတိတ်နိုင်တာပဲဖုန်းဆက်ရဲ့ဘာရင်ညာကြီးပြောနေမှဆိုပြီးပြန်လာခဲ့ကဲကဲဒါနဲ့သူ့ပဲပြီးပြီကြာဒဲတော့ကြည့်အောင်မှာလေဟုတ်နေကြည့်မမမျိုးတွေအေးလေးပါတော့လောဘကြီးတက်လာကြတာပါပဲ ကျမတို့ကအဲ့လိုဒန်ဆာတွေကမဟုတ်ပါဘူးကိုစိတ်နဲ့မနိုင်ပါနဲ့ဟာမိရမလေးကနှုတ်သီးောက်ရှာပါနဲ့ငါ့အောင်ပြန်ညံတွေ့နေပါလားဒါမျိုးမမြင်ဘူးပါဘူးခေကြီးမင်းဘယ်လိုဖြစ်နေလဲပြန်မတော်နေတော့မိရလေဘလို့ဟာလူစကတ်ဒီခန့်လားကဲဘုမမျိုးရင်ကျော်ပါတော့ကျွန်တော်ပြောနေရလေးတော့ဘယ်တော့မှမသိဘူးဟဲ့သမီးဘာဖြစ်တာလဲသမီးဘာဖြစ်တာလဲမပြောချင်ပါဘူးမယယောက်ျားတွေကတော်တော်အတားကြီးရဲ့ရှင်တမျိုးကိုရတမျိုးလိုဝင်တမျိုးမလိုဝင်တမျိုးနဲ့ဘာတွေဖြစ်လာလဲဆိုတာလဲအမေကိုပြောမှာပေါ့သူကတမျိုးဘလို့ပုံစံမျိုးနဲ့ဆက်ဆံနေရလဲလူဘလို့များထင်နေလားမသိဘူးချုပ်လိုက်ဆန်လိုက်နဲ့သူလုံးချင်လို့လုံးနေတယ်မင်းတမီးတို့ဘဝသူလုံးချင်တယ်လို့လုံးလို့ရတယ်ဘဝမျိုးဖြစ်နေပြီလားသူကဘာစော်ကားလို့လဲအမေကိုပြောစမ်းနေကြည်အမေကိုရှင်းရှင်းလင်းလင်းပြောစမ်းดูดูโอ้ตะมี้เอ๋ยตู่ไม่ใจจังไม่เปียวเนี่ยบ่มองเต็งทุ่งเนี่ยเจ๊ซู่เนี่ยอเมรู้อ่อมมาอายใช่ดิตองยงตันยงขึ้นลุไล่แต่กิสาขึ้นลุไล่บ่ตะมี้เอ๋ยMountain.
ဟယ်လိုဘူဆန်းပိုက်ဆက်ရုံပါပါလားရှင်အာဟုတ်ကဲ့ပါမကျမနေကြည့်အမေပါနေကြည့်အလုံးမလာနိုင်တာခွင့်တိုင်ခြင်းလို့ပါဟုတ်အဲ့ဒီဘာဖြစ်လို့လဲမသိဘူးခင်ဗျခေါင်းကိုက်နေလို့တဲ့ခွင့်နဲ့ရဲ့၃ရက်ပေးပါလို့သူ့ဆရာကိုပြောပေးပါရှင်အာဟုတ်ပါပြီကိစ္စပါကိုကြီးကိုရာကိစ္စရေးထည့်ထုတ်လို့မရဘူးကျောင်းသူနဲ့ဝယ်သူဆက်ဆံရေးပါ customer is always right ဝယ်သူဘရမဆန့်ကျင်တဲ့စကားမျိုးပြောပါမမမျိုးဆိုတာလေကိုရိုနာစီးပွားရေးလုပ်ငန်းတွေကိုအတူလုပ်နေတဲ့လုပ်ငန်းရှင်တယောက်သူ့ဘက်ကဘယ်လောက်ဝင်ပါမှာကိုဘက်က customer ဆိုရယ်စိတ်နဲ့ပြီးခံပေးရတယ်နားလေရတယ်ဟုတ်ကဲ့ဒီရှင်းနားလေပါဆရာဒါပေမဲ့ဒီကြိတ်ကြောင့်လည်းပတ်သက်ပြီးကိုယ်ဘာထံပြောလဲ။ကိုယ်အဲ့ဒီစားတဲ့ပတ်သက်ပြီးချက်ပြီးစကားပြောချင်တာ။ဆရာ။ဒီခေတ်စားဆောင်ရောက်လာ။ဒင်နာတက်ဖို့လဲဆရာ။ပြောတော့။အော်ညဆောင်လာကြီးတဲ့။ဟိုဒီဖိတ်စားကြီးကမှုရင်းနေရယ်ရေမှုဖိတ်စားလေးနဲ့ပြောတယ်။နေကြီးနေပြန်ကြလို့ရှိရင်ဒီဘက်ကကိုယ်နဲ့တွေ့လိုက်ခဲ့။ကျောင်းကနေစောစောပြန်တော့ပြောအိမ်မှာဆောက်တယ်။ကျန်နေငါးလိုက်တော့ခုလည်းပေါ့။ဆရာကျွန်တော်ကြောင့်မင်းရေတော့ဘယ်လိုလုပ်လဲ။တော်ပါသေးဆရာ။ရေကျွန်တော်ဆရာစိတ်များပြောက်သွားတာလား။ Okay okay
ဘာပဲလုပ်လို့တတိတော်ထားပါ့မယ်ဆရာအမေအမေပြရတော့လာပါပါစေစားပြီးတော့ဆုံးရတယ်တကယ်လို့မင်းတို့ငါပြောတာတကယ်မင်းတို့ငါ့ကိုပြန်ပြောရတယ်ဟုတ်ကဲ့တို့ပြန်ပြောလို့ရမယ်မင်းမိဒီမှာမခေါ်ခဲ့တာဟုတ်ဘူးမိဒီကမင်းငါတို့ကတော့ရှေ့မှာချိန်ပြောရဲ့အေးပြောမင်းပြောဟုတ်တယ်ဟုတ်တယ်ပြောမယ်ကဲမင်းတို့အားလုံးကြားကြတယ်လို့ရှိရင်ငါမှာဒီနေ့ဒီချိန်အထိရင်ထဲကနေပြီးတော့တကယ်တမျက်တနှုံးချစ်ရမယ်သူရယ်လို့တိတိကျကျမရှိသေးဘူး။ငါယူရတော့အောင်ရည်ချင်းနဲ့ပြည့်စုံတဲ့မိမတွေ့သေးဘူး။ဒီသစ္စာစကားမှန်ကြပါကယောက်ျားတွေကိုကူစားပြုတဲ့ခိုင်မာတဲ့အသေးနှလုံးပိုင်ရှင်ဟာတိမ်ထွန်းပြရည်လေလို့ကျွန်တော်ကအော်ဘာလို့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 ဘာလ
စီပါကွာစာစမ်းနေပြီမေတမီးကိုနောက်တစ်ခါထပ်စော်ကားခံရမယ်မီးအနေကိုလည်းချင်းချင်းလေးလေးပြောစမ်းမအောင်တမီးရဲ့တမီးတမီးနေကြည့်ဟောတိုင်တော့တို့နေကြည့်တော့ကိုပဲပြန်လာတယ်။ဘာဖြစ်လာလဲမသိဘူး။ကျွန်တော်ခဏတော့တွေ့ကျင်တယ်နော်။တို့တော့သွားခေါ်ပြီးမယ်နော်။ဟုတ်ကဲ့။တမီးရေ။တမီး။တမီး။ခြံထဲမှာမောင်သိန်းတော့ရောက်နေတယ်။တမီးလည်းတွေ့ကျင်လို့တဲ့။ရှင်နေအနိုင်ယူမလားကျွန်မမာသွားတယ်ယောက်ျားတယောက်ကကျွန်မကိုချစ်တယ်လို့ဖွေရဝင်ကြချက်မရှိပဲနဲ့ကျွန်မကိုချစ်တယ်လို့ထင်နေမိတယ်ကျွန်မတိတ်မာသွားတယ်ကြားတဲ့ကောင်ကြီးကြော်ခွင်းနေကိုရှောင်မဲမသိရောက်သွားခဲ့တယ်မဟုတ်ပါဘူးအသေးလေးဒီလိုပွဲမျိုးစားဒီလိုပဲစကြနောက်ကြတာပဲပြီးတော့တူးတက်ငါနိုင်အောင်ပြောကြတာပဲဒါစစရာမဟုတ်ဘူးနော်အခုဆိုရင်ပုံဝင်ကြီးကဘာတွေပြောနေကြပြီလဲရှင်သိဘူးမလားရှင်ဒါကြီးသိဖို့မလိုဘူးလေဟုတ်တယ်မလားတယ်လေမခေါ်နဲ့ရှင်ကျမအဲ့နေမခေါ်ပါနဲ့ရှင်ကျမအသေးလေးအသေးလေးဆိုပြီးတော့အမြင်မျိုးသိမ့်သွင်းခဲ့တယ်အသေးလေးဆိုပါနဲ့ချစ်တယ်ဆိုလားအစားစီပဲမဟုတ်လားဟုတ်တယ်မလားဟုတ်ပါတယ်လေအဲ့ဒါဆိုရင်ရှင်ကျမကိုချစ်တယ်လို့ပြော
ဲ့ရောက်နေဘယ်လိုရောက်အေးငါဒီနေ့ပဲထောင်ကထွက်လာတယ်ဟဲ့ရောက်မင်းကောဒဏ်ရာရင်းနေပါလားကောင်းကွယ်လာတာရင်းကြည့်ပါဟာအဆမ်းမလားကိုသားတို့တစ်စက်ကလေးတော့အထီးမခံနိုင်တဲ့ကောင်ခေါင်းကွဲတာအရေးမကြီးဘူးဆိုတော့အမင်းအသေးကွဲလာပြီနဲ့ပြဟလားအသေးမကြီးကောင်တဲခွဲမှလည်းမဟုတ်ပါဘူးကွာဟဲ့နေကြီးတယောက်အဆင်ပြေရလားဟုတ်နေကြီးဘာမှနေလဲနေငါးစီကိုလာလားနေကြီးစီကိုလာလားဟာမင်းစကားကြီးကတမျိုးကြီးပါလားဟဲ့အစရေကမင်းကနေကြီးကိုခဏအပ်ထားလို့ငါပြောထားတော့အချိန်ရင်းငါပြန်တောင်းခွင့်ရှိတယ်မင်းကနေကြီးကိုเออมาหนีจีเนี่ยมันหนีแกไปมั้ยอันนี้จีก็ตึกฉิเลยกว่าครูสอยงาบัวลุ่ละตัวไปบัวเนี่ยยินพี่แล้วดูตะหยอกเนี่ยอแช่เนี่ยกုံตึกขอกากวยไปแกไปงาครูจีเนี่ยซะพี่แล้วหนีจีก็ลุ่ลุ่ละละสอดชอกขึ้นยายหนีจีก็ละถักกูเปล่าเนี่ยล่ะเอ๊ะมาส่งแกไปเนี่ยตะคู่ละพี่รอถองด้วยนี่มิ้งคลีเดียวกว่าซ้อนนี่มะล่ะตีท้วนงาสุดแล้วกองอ่ะโหยินเนี่ยบากုံปุ๊บมาชื่อแต่กองไม่หู้นีนပြောตัวโหลမျိုးตะคู่ละถองด้วยสุดแล้วกုံปุ๊บนี่ตะคู่โตลาอยู่นอกเลยတော့หาณีจีโอ่ล่ําแฟ่เยอะบาเจ้าก็ไม่ชื่อณีจีอ่ะล่ําไม่ขันเนาะตะမျိုးบ่ว่ะณีจีล่ําไม่ขันเต็มမင်းပြောကြရမလို့ပါဘူးမင်းပူကြရလည်းမလို့ဘူးမင်းမပြောပြန်ခွင့်လည်းမရှိဘူးရှိတယ်နေကြီးကိုအုတ်ထိန်နေတဲ့သူတယောက်နေနဲ့ငါ့မှာပြောပြန်ခွင့်ရှိတယ်ဟောတိန်ထောင်မင်းကအစတည်းကနေကြီးကိုမင်းစီမှာခဏအပ်တယ်လို့ငါစာထဲမှာရေးထားတယ်အခုငါလာမင်းကိုကျေးဇူးတင်စကားပြောဖို့မင်းပြောရရင်ငါနားထောင်လို့လာတာမဟုတ်ဘူးကောင်းပြီ။အဲဆိုလို့ရှိရင်နေကြီးကိုငါဘယ်လိုထားလဲဆိုတာမင်းလက်တွေ့သိအောင်သတ်ကြည့်လိုက်။အမေသိအောင်ငါတခုတော့ပြောလိုက်မယ်။နေကြီးဘုရားအခုဆိုအများကြီးတိုးတက်ပြောင်းလဲနေပြီ။မင်းနေကြီးကိုဒုက္ခမပေးမိစေနဲ့။နေကြီးကိစ္စနဲ့ပတ်သက်ပြီးတော့မင်းတို့ကကျေးဇူးတင်နေတယ်။ထုံးတဲ့ရေနေဒီမှာခဏထားငါနေကြည့်ကွာပေါ့မယ်ထိုင်ဦးနေကြည့်ရေသမီးနေကြည့်
မမြက်ပဲလွတ်လာတာမင်းကြီးဟောညုံစကားကြီးစီပြောကြစီဘောပြင်ကတော့ဒီရယ်ခလာစားကောင်းလေသူညမကိုယူထားတယ်ဆိုတော့ငါဆိုရင်သိပ်ပြီးနိုင်ကျင့်တယ်နောက်ဆုံးကမခံနိုင်တဲ့ဆိုတော့နောက်ဆုံးဘာလဲထိုးလိုက်ပြီထိုးလို့ရဆန္ဒနဲ့ထိုးတော့မဟုတ်ပါဘူးအမေကလက်လုံးပါငါလည်းအဲ့ဓာတ်ထုတ်မှုတွေပဲထောင်ကြပါသင်လေးရလဲငါ့ကိုသိရကျမ်းလို့တဲ့မပေါင်းနိုင်တော့ထောင်နေတော့ငါတယောက်တည်းဟာအဘွားကဒီလိုလာပါ။အဘွားမှာဘာအနှောင်ဖွဲမှမရှိတော့ဘူး။ငါရင်ပြောတယ်ဒီလား။ဒါလို့နှစ်ယောက်မလျှောက်ခဲ့တဲ့နန်းလေးကိုသူလျှောက်။ဟာ။သူတို့ဒီပိုင်းလာကြောင်းလေ။ညာရှိကွာ။ညာရှိအောင်လာပြီ။ညာရှိ။ညာရှိ။ငါ့ကိုဘာလို့ကုရှိမှလာပြောရလဲ။ငါမပြောရခဲ့ဘူးဟာ။ငါပြောလိုက်လို့ငါရဲ့ဖြူစင်တဲ့တန်ရုံးစင်ကိုအယောင်ဆိုးတယ်လို့ဖြစ်သွားမှလည်းငါဆိုးတယ်။ပြီးတော့ငါမှပြောဖို့တတ်တည်းလည်းမရှိဘူးဟာ။ခုချိန်မှာတော့နင်းနဲ့နှီးဖို့အတွက်ဆိုလို့ရှိရင်ငါအတွက်ဘာတွေပဲဖြစ်လာဖြစ်လာမရှင်ဆိုင်ရဲ့။တင်းမင်းခရင်ဝါအဲ့တချောင်းယူပေးပါဆိုရင်တော့နေတော့ဆိုဝါရှူရဲဟောစိတ်ရှုပ်လာပြီဟာမတော်ပြန်အောင်နော်နင်းလေးနင်းကမေးကြစီငါတခုလက်ထောင်တန်းမလို့နင်းငါ့ကိုအရင်ပုံစံမျိုးမဆက်ဆံနိုင်တာလားမဟုတ်ပါဘူးဟာဒီဘာကြီးရှောက်တွေးနေရလဲငါကုံပကာတနာကိုမတ်တဲ့မင်းကလေးတရားမဟုတ်ဘူးအဲ့ဒါဆိုလို့ရှိရင်နင်းကတခုလောက်တော့မှားတယ်နင်းရင်ထဲမှာဘာတွေပဲရှိနေရှိနေ။နင်းဘာတွေပဲဖြစ်ခဲ့ဖြစ်ခဲ့။အာနင်းအချစ်ကိုရအောင်ယူမယ ဘောမစီဘွားရင်းနဲ့ပတ်သက်ပြီးစိန်ခေါ်မှုတွေအားလုံးရင်ဆိုင်ရဲတယ်အမျက်တစ်ခုအတွက်ဆိုရင်ကို့မှာရှိသမျှအရင်နှီးတွေကုံသွားပါစေရင်ရဲအဲ့ဒါကြောင့်လည်းကို့အောင်မြင်ခဲ့သူရဲကောင်းဆိုတာတိုက်ရဲခိုက်ရဲတတ်ရဲတေရဲကြောက်တယ်ဆိုတာကို့ဘောမှာမရှိခဲ့ဘူးတမတေးဘောကြောင်တယ်လို့ပြောခံရမှာတော့ကိုသိကြောက်တယ်မိမယူရဲဆိုတာကို့အတွက်တော့တေးဘောကြောင်တဲ့အလုပ်တစ်ခုလို့ကိုမြင်တယ်အဲ့အတွက်ကိုကြောက်တယ်ကိုနှလုံးသားကိုအရင်နှီးဖြစ်ကိုမမြင်ရဲဘူးဆုံးရှုံးသွားမှာလည်းကိုသိကြောက်တယ်ရှင်တို့အတားကြီးပါလားရှင်နှလုံးသားစတဲ့ရမှာဟုတ်လားရှင်သိကြောက်တယ်သူများနှလုံးသားစတဲ့လိုက်ရအောင်ရှင်ထက်မတော်ဘူးလားအဲ့ဒါကြောင့်လေမင်းဘောကလုံချောင်းကိုအမျိုးမျိုးလှုပ်ပေးခဲ့တယ်မင်းမှလိုအပ်တာတွေအားလုံးကိုဖြည့်ဆည်းပေးခဲ့တယ်
ရင်းတွေကိုပြီးဆက်ခဲ့ပါတယ်ရှင်မားနေပြီရှင်သိမ့်မားနေပြီမိမတရားဝေပေါ်ပေါ်လုံးချုံမှုဟာဘာဆိုတာရှင်တကယ်မသိရလားမသိချင်အောင်ဆောင်နေရလားကိုမသိချင်မိမတရားကိုလက်ထပ်မှဘဝလုံးချုံမှုပေးနိုင်မယ်ဆိုတဲ့စကားလက်မခံအဲ့ကြောင့်မင်းကိုကိုလက်ထပ်တာလွင်မင်းကိုစီကဘာမှမဆိုတောင်းနိုင်တယ်မင်းကြိုက်တော့တောင်းပါမင်းကြည်နေတဲ့ဒီကိုလုပ်ပေးမယ်ကိုပြောပါကျမရှင်မဟာယောဇာချစ်ခင်မိအမားတွေကျမကိုကျမတန်ခတ်မယ်ရှေ့အမားတွေလည်းကျမရှင်ကလည်းစားချင်မယ်အဲ့တော့ရှင်ညီမကြိုးစားပါနဲ့ကောင်းပြီကိုလက်ခံပါလေညီကိုချိန်တယ်လို့လုပ်ပါကိုလုတ်ခဲ့တဲ့အပြုတ်မှုတွေမှားနေတယ်ဆိုရင်တော့ကိုတော့လာမရချင်ဘူးတော်တော့ကိုသိန်းတို့ရဲ့ကျမတော့မပါတယ်ဆက်မပြောပါနဲ့တော့တော်ပေမဲ့လေကျမကိုချိန်လေးကိုခဏပြပြပိုင်းဆိုင်ခြင်းနဲ့ကျမရှင်းနေလုံးတော့ခဏလေးဖြည်းဖြည်းဆိုင်ဆိုင်ဝင်ရချင်တယ်ဟိုချင်နေကျမနှလုံးတော့ရှင်းရင်ဝင်နေပါဆိုင်ဆိုင်ဝင်ပြပါတော့Let's see my man, he let alone
ပြန်လိုက်ခဲ့ပါတော့နော်နေကြီးရင်ဝင်တော့ကိုတက်တက်လုံးနောက်ကိုပြန်ပါနေကြီးထွက်သွားမှကိုနှလုံးသားလေးဆုံးရှုံးသွားတယ်ဆိုတော့ကိုသိလိုက်ရတယ်နေကြီးကိုတကယ်မင်းမနှုံးနဲ့ချစ်နေပြီဆိုတော့နေကြီးရုံးပါတော့နော်နေကြီးကိုလက်ထပ်ပြတယ်နေကြီးကိုတက်တက်လုံးအသေးလေးလို့ခေါ်တော့ရတယ်နေကြီးနေကြီးဒီမှာကြည့်ပါဦးဟာနေနေငါ့ကိုပေးထားတဲ့အုတ်ထုတ်လေးရဲ့နင်းတဲ့ငါနဲ့အတူစီးခဲ့တဲ့ဆက်ဘင်းလေးရဲ့သူတို့တွေကငါတို့နှစ်ယောက်အဖော်ပြုတ်ကျင်နေကြတယ်ဟာငါနေ့တိတ်ချစ်တဲ့နေကြီးမနေ့လက်တွေ့ကြကြငါချစ်ချင်တယ်လက်တွေ့ကြကြငါပေါင်းသင်းချင်တယ်ငါတို့နှစ်ယောက်ရဲ့ဘဝကိုဆက်ပြီးရှင်းတန်းချင်တဲ့နေကြီးရဲ့ငါအသက်ဆက်ချင်တဲ့နေကြီးရဲ့ဟဲ့ဟာမင်းအတိတ်ပဲမရှိရဘူးပြောမနေနဲ့မင်းဘဝကိုလည်းမင်းပြန်ကြည့်ဦးမင်းညစ်သေးနေတဲ့ဘဝတွေကိုမင်းနေကြီးကိုဆွဲသွင်းမလို့လားမင်းရောဘယ်လောက်တန့်စင်လို့လဲဟမ်မင်းလိုကောင်မျိုးနဲ့နေကြီးနဲ့ရလို့ရှိရင်စားမပါတဲ့ဟင်းလိုပဲပေါ့ရှုပ်ရှုပ်ဖြစ်နေမှာပေါ့ကွာတော့ထောင်းသိငါစိတ်တွေကိုငါပြင်ပလိုက်ပြီနေကြီးဘဝကိုကောင်းစားစေချင်တယ်ဆိုလို့ရှိရင်ငါလည်းပြန်ထွက်လိုက်ပါကွာတော်စားမှာကွာနောက်မှပေါက်တဲ့အမီတတော်မရှိချင်စမ်းပါနဲ့ညောပြန်ပါစကားပြောတော်ကြပါတော့တော်ကြပါတော့ရှင်းနေပြောချင်တာကြီးပဲပြောနေကြတယ်ကျမကိုထိမတွေ့ကြတော့ဘူးလားငါတို့နှစ်ယောက်တည်းကတယောက်ကိုနေရွေးပါဟာနေဆုံးဖြတ်တဲ့ဆုံးဖြတ်ကိုငါတို့နာခံမှာမယ်ဟာဆက်ရှိပါပြီအဲ့ဒါပုံစံ။ဘာစီလဲ။ဘာမျိုးဆက်ဆက်လဲ။ဘာတို့။ဘာဖြစ်ကြည့ချင်းမှာလက်ထပ်ကိုမစင်းစားသေးဘူးလက်ထပ်ကိုမစင်းစားသေးဘူးလက်ထပ်ကိုမစင်းစားသေးဘူး